င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဇွန်လ23ရက်နေ့အတန်လွဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနှာထောင်နိုင်ပါတယ်။ကျွန်မကအားလုံးပါဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ကလေးမြို့တောင်ပိုင်းမှာတိုက်ပွဲတွေတနေ့ကုန်နီးပါးဖြစ်ပွားခဲ့ရာကနေစစ်ကောင်စီဘက်က10ရောက်ထပ်မင်းထိခိုက်ခဲ့ပါတယ်။ကချင်ပြည်နယ်ဝိုင်းမော်အောင်မြင်နှစ်မှာတော့ကချင်လူလတ်ရေးတပ်မတော် KIA ကတပ်သားတယောက်ကိုပြည်သူ့စစ်အဖွဲ့ကဖမ်းဆီးခဲ့ပါတယ်။ရခိုင်ပြည်နယ်မောင်းတော့ကပြန်ပေးဆွဲခံခဲ့ရတဲ့ပညာရေးဝန်ထမ်း2ယောက်ဘာလို့ပြန်လွတ်လာခဲ့တာလဲ။ဇိုမီတော်လှန်ရေးတပ်မတော်ဘက်က CDM ဝန်ထမ်း2ယောက်နဲ့အရက်သားတယောက်ကိုဘာကြောင့်ရိုက်နှက်ပြီးတော့နေနေတံပေးခဲ့တာလဲဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရကထိုးစစ်တွေစတော့မယ်လို့ပြောလိုက်ရမှာအောက်ခြေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကရောအစင်သင့်ဖြစ်ပြီလားဘာတွေလိုအပ်နေသေးလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်စကိုင်းတိုင်းကလေးမြို့တောင်ပိုင်းဒေသဟဲလုတ်ကျေးရွာနေမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေတနေ့ကုန်နီးပါးဖြစ်ပွားခဲ့ပါတယ်။စွန်လ22ရက်နေ့နာနဲ့ပိုင်းကနေမွန်လွဲပိုင်း3နိုင်ထိတိုက်ပွဲဖြစ်ပွားခဲ့တာပါ။ကလေးကန့်ကောလာမပေါ်နတ်ချောင်းကျေးရွာမှာအင်အား100ကျော်ရှိစစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ CDF KKG တပ်ရင်း3 PDF ကလေး CNDF Wakok RKDF ပကပတ်တပ်ဖွဲ့တို့ကပူပေါင်းပြီးဟဲလုတ်ကျေးရွာနားမှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နာနဲ့9နိုင်ကနေမွန်းလွဲ3နိုင်အထိဖြစ်ပွားခဲ့တဲ့တိုက်ပွဲမှာပူပေါင်းကာကွယ်ရေးတပ်ဖွဲ့ဘက်ကလည်းပကပတ်ရေးပေါ်တူဝါခုတ် CNDF ရေးပေါ်နှူ PDF ကလေးရေးပေါ်တူစုစုပေါင်းလေးဦးတန်ရာရရှိခဲ့ပြီး PDF ကလေးရေးပေါ်တူကြဆုံးခဲ့တဲ့အပြင်စစ်ကောင်စီဘက်ကလည်း10ရောက်ထက်မနည်းတေဆုံးခဲ့တယ်လို့ CDF KKG ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အောင်မြင်နှစ်ကျေးရွာမှာကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့ဝင်တယောက်ကိုစစ်ကောင်စီလက်အောက်ခံပြည်သူ့စစ်တပ်ဖွဲ့ဝင်တွေကဝင်ရောက်ဖမ်းဆီးသွားပါတယ်။ဇွန်လ22ရက်နေ့မွန်းလွဲ2နာရီလောက်တုန်းကဖမ်းဆီးသွားတာဖြစ်ပါတယ်။အောင်မြင်နှစ်ကျေးရွာကမွေးရစီဝါရောင်းတဲ့လူငယ်2ယောက်ကို KIA ကဖမ်းဆီးသွားပြီးနောက်အပြန်လမ်းမှာစစ်ကောင်စီတပ်ရဲ့လက်အောက်ခံပြည်သူ့စစ်တပ်ဖွဲ့ကလိုက်လံပစ်ခတ်ပြီးတော့ KIA တပ်ဖွဲ့ဝင်တယောက်ကိုဖမ်းဆီးခဲ့တာဖြစ်ပါတယ်။ပြည်သူ့စစ်တပ်ဖွဲ့ကပစ်ခတ်တိုက်ခိုက်မှုကြောင့်ဒဏ်ရာရရှိသွားတဲ့ KIA စစ်သားတယောက်ကထွက်မပြေးနိုင်တဲ့အတွက်အဖမ်းခံလိုက်ရတာလို့ဒေသခံတွေကပြောပါတယ်။လက်ရှိဖမ်းဆီးခံထားတဲ့အဲ့ဒီ KIA စစ်သားဟာအသက်ရှင်မရှင်စုံစမ်းလို့မရသေးဘူးလို့လည်းဆိုကြပါတယ်ရှင်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းဖက်ခုံမြုံနယ်နမ်းပေါ်လုံးကျေးရွာကနေအိမ်၃လုံးမိထမှန်ရှုတ်ခံရတယ်လို့ဖက်ခုံ PDF တာဝန်ရှိသူတို့ကကန္တရောက်ဒီတိုင်းကိုပြောပါတယ်။ဇွန်လ22ရက်နေ့ည9နာရီဝန်းကျင်တုန်းကဖြစ်ပွားခဲ့တာပါ။လက်ရှိမှာနမ်းပေါ်လုံးကျေးရွာနေအိမ်၃လုံးမိရှုတ်ခံရတဲ့အပြင်နေအတွင်းရှိပစ္စည်းတွေဆံတွေနဲ့တခြားအိမ်တွင်ပစ္စည်းတွေကိုလည်းစစ်ကောင်စီတပ်ကဝင်ရောက်ယူဆောင်သွားတယ်လို့ကျေးရွာတို့ကကန္တရောက်ဒီတိုင်းကိုပြောပါတယ်။ဖက်ခုံမြုံနယ်မှာရှိတဲ့လွယ်ဘောကျေးရွာအုပ်စုမှလည်းပြီးခဲ့တဲ့မေလကကစစ်ကောင်စီတနက်ဂရီနီဒေရခန်ကကောရေပူပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားပြီးဒေရခန်နေအိမ်တွေမိရှုခံခဲ့ရပါတယ်။ပြီးခဲ့တဲ့မေလ16ရက်နေ့တုန်းကဆောင်းနှန်းကျေးကျေးရွာလုံးကျွနီပန်းမိရှုခံခဲ့ရပါတယ်။မေလ20ရက်နေ့မှာတော့လွယ်ဘောကျေးရွာ၊နမ်းဘော်လုံးကျေးရွာ၊နန်းစွန့်ကျေးရွာကနေအိမ်မိရှုခံရပြီးမေလ26ရက်နေ့မှာမခုခမ်းကျေးရွာကိုမိရှုခဲ့ပြီးလက်ဟဲကျေးရွာဟာလည်းမေလ25ရက်နေ့ကတကြိမ်စွန်လ3ရက်နေ့ကတကြိမ်မီးရှို့ခံခဲ့ရပါသေးတယ်။စကိုင်းတိုင်းဆလင်ကြီးမြို့နယ်မိုးချိုးပြင်းမြောက်ကျေးရွာကဒေသခံ20ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးအဲ့ဒီထဲက2ယောက်ကိုတပ်ဖြတ်လိုက်တယ်လို့
Salinji Revolution Army SRA ကပြောပါတယ်ဂျွန်လ21ရက်နေ့ကမိုးချိုးပြင်းကြီးရွာကိုလက်နက်ကြီးနဲ့ပစ်ထက်ခဲ့ပြီးနေအိမ်တွေကိုမီးရှို့ခဲ့တဲ့အပြင်ဒေသခံအယောက်20ကိုလည်းဖမ်းဆီးသွားပါတယ်ဖမ်းဆီးခံခဲ့ရတဲ့သူအယောက်20တဲကပြည်သူ2ယောက်ကိုမိုးချိုးပြင်းကြီးရွာနားမှာခေါင်းဖြတ်တတ်ထားတာဖြစ်တယ်လို့ SRA ရဲ့တာဝန်ရှိသူတစ်ယောက်ကပြောပါတယ်အသက်ခံလိုက်ရတဲ့အဲ့ဒီအမျိုးသား2ယောက်ကမိုးချိုးပြင်းရရွာကန2ယောက်ဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလည်းဖြစ်ကြတယ်လို့ SRA ကဆက်ပြောပါတယ်။ဒါအပြင်ဂျွန်လ20ရက်နေ့မနက်7:00နာရီဝန်းကျင်အချိန်လောက်ကလည်းအင်အား60လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေကဒေသခံပြည်သူအယောက်100ကိုဖမ်းပြီးတော့ဆယ်တဲကျေးရွာဘုံကြီးကျောင်းမှာတစားကန်အဖြစ်ဖမ်းဆီးထားတာဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာဆိုရင်ဂျွန်လ20ရက်နေ့မနက်9:00နာရီဝန်းကျင်တုန်းကလည်းမိုးချိုးပြင်းမြောက်ကျေးရွာတဲကိုဝင်ပြီးတော့မီးရှို့ခဲ့လို့နေအိမ်3ပုံ2ပုံမီးရဲပါသွားပြီမဲ့ဘယ်နဲ့အိမ်လောက်မီးလောင်သွားတယ်ဆိုတာကိုတော့အတည်ပြုချက်မရသေးပါဘူးရှင်ဆက်ပြီးတင်လွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်မောင်တော်ကပြန်ပေးဆွဲခံခဲ့ရတဲ့ကျောင်းအုပ်ဆရာကြီးအပါအဝင်ပညာရေးဝန်ထမ်း2ယောက်ပြန်လွှတ်လာခဲ့ပါပြီသူတို့တွေဘာကြောင့်ပြန်လွှတ်လာခဲ့သလဲဆိုတာကိုတော့နရင်ဂျရာတင်ဌာနကအေးမြတ်ခိုင်ကတင်ပြပို့ထားပါတယ်မောင်နှောခရိုင်အုပ်ချုပ်ရေးမှုနဲ့မြို့နယ်ပညာရေးမှုတို့ဦးဆောင်တဲ့တာဝန်ရှိသူတွေကပြန်ပေးသမားတွေတောင်းဆိုတဲ့ငွေတွေကိုလွှဲပေးခဲ့ပြီးတဲ့နောက်အခုလိုပြန်လည်လွတ်မြောက်လာခြင်းဖြစ်တယ်လို့ဒီကိစ္စကိုလိုက်ပါဆောင်ရွက်ပေးနေတဲ့မောင်တော်မြို့နယ်ကနန်းတာတောင်ဆရာတော်ဦးစရဏကနရိဇရာကိုမိကြပါတယ်အဖွဲ့စည်းပိုင်းကလည်းအဖွဲ့စည်းပိုင်းနေနဲ့လှုပ်ပေးတယ်သူတို့ကလည်းသူတို့ကသူတို့လှုပ်ပေးတဲ့ခါမှာငွေနဲ့ဖြည့်ရှင်ပြီးတဲ့ခဏမှပြန်လွတ်လာကြတယ်ပြန်လွတ်လာပြီးဖြစ်ပေမဲ့လက်ရှိမှာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကပြန်လည်ခေါ်ဆောင်သွားရလို့သိရပါတယ်ပြန်မေးဆွေးခံထားရတဲ့သူတွေကတော့ရခိုင်ပြည်နယ်မောင်တော်မြို့နယ်တင်မောလာကြီးရွာကကျောင်းအုပ်ဆရာကြီးဦးဘိုးဝင်းနဲ့ဆရာမဒေါ်အောင်မကျော်တို့ဖြစ်ကြပြီးဘင်္ဂလားဒေ့ရှ်ငွေတာကာ3,500နဲ့ပြန်ရွေဖို့တောင်းဆိုခဲ့တာလည်းဖြစ်ပါတယ်သူတို့ကိုဒီကနေ့ဇွန်လ23ရက်နေ့မွန်းလွဲ12နာရီကျော်အချိန်လောက်မှာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကပြန်လည်ခေါ်ဆောင်သွားတာဖြစ်တယ်လို့သူတို့အရေးကိုလိုက်ပါဆောင်ရွက်ပေးနေတယ်နန်းတာတော်ဆရာတော်ဦးဇေရနာကဆက်ပြောပါတယ်ဘင်္ဂလားအစိုးရကစစ်ဆေးမေးမြန်းမယ်ဆိုပြီးတော့ခေါ်ထားတယ်ပြီးတော့မှနှစ်နိုင်ငံပူးပေါင်းဆောင်ရွက်ပြီးလုပ်မယ်လို့ပြောပါတယ်ပြန်မေးဆွေးခံထားရတဲ့ကျောင်းအုပ်ဆရာကြီးနဲ့ဆရာမတို့နှစ်ဦးကိုဒီကနေ့မနေ့ကဘင်္ဂလားဒေ့ရှ်နိုင်ငံကောဘဇာခရိုင်နမ်မြေကန်ဂျီမှာရှိတဲ့ချန်ချောင်းရခိုင်ရွာအနားမှာပြန်မေးဆွေးသမားတွေကလွတ်ပေးခဲ့တာဖြစ်ပြီးချန်ချောင်းကြီးရွာကနေတဆင့်မောင်တော်ငခုရဘက်ကိုပြန်လာဖို့ပြင်ဆင်နေစဉ်မှာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကလာရောက်ခေါ်ဆောင်သွားတာလို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးလွတ်မြောက်လာသူ2ဦးရဲ့မိသားစုဝင်တွေနဲ့မောင်တော်မြို့နယ်ပညာရေးမှုန်းတို့ကိုနရိဇရာကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံပြေဆိုရင်းမရှိခဲ့ပါဘူးရှင်။ကျောင်းဆရာကြီးဦးဘိုးဝင်းနဲ့ဆရာမတော်အောင်မကျော်တို့ဟာဇွန်လ16ရက်နေ့ကမောင်တော်မြို့နယ်တင်မောလာရွာကနေမောင်တော်မြို့နယ်ပညာရေးမှုန်းရုံးကိုဆန်ကင်းနဲ့သွားစဉ်မှာလမ်းမှာပြန်ပြီးဆွေးခံခဲ့ရခြင်းဖြစ်ပါတယ်။ချင်းပြည်နယ်တီးတိမ်မြို့နယ်ကျင်းပီကွတ်ကျေးရွာက CDM 2ယောက်နဲ့အရက်သား1ယောက်စုစုပေါင်း3ယောက်ကို Sumin Revolutionary Army Eastern Command တပ်ဖွဲ့ကဖမ်းဆီးရိုက်နှက်ပြီးတော့ကျေးရွာကနေပြောင်းရွှေ့ကြဖို့နယ်နေထံပေးလိုက်တယ်လို့သိရပါတယ်ဒီအကြောင်းအသေးစိတ်ကိုစုံစမ်းထားတဲ့ခွန်နုတုံသတင်းဌာနကကိုရောဘတ်ကိုမေးမြန်းတဲ့အခါမှာအခုလိုမျိုးစပြောပါတယ် Sumin Online တမတော်ရှိပိုင်းတိုင်း ZRAEC တပ်ဖွဲ့ဝင်တွေဟာဇွန်လ20ရက်နေ့မွန်းလွယ်ပိုင်း3နိုင်လောက်မှာကျင်းပီကုတ်ကြီးရွာကိုဝင်ရောက်ပြီးအကြမ်းမဖက်အာဏာပြဆိုင်လှုပ်ရှားမှုမှာပါဝင်တဲ့ CDM ကျောင်းဆရာတယောက်ရဲတပ်သားတယောက်နဲ့ကျောင်းဆရာမတယောက်ရဲ့ယောက်ျားဖြစ်သူစုစုပေါင်းအမျိုးသား3ဦးကိုရွာပြင်ဘက်ကနှစ်ချင်းတင်းချင်းကုန်းအနီးမှာဖမ်းဆီးခေါ်ဆောင်သွားပြီးတော့3နာရီကြာခန့်ရိုက်နှက်စစ်ဆီးခဲ့တယ်လို့လူချုံကြီးကြောင့်အမည်မဖော်လိုတဲ့ဒေသခံတွေထံကနေသိရပါတယ်သူတို့3ယောက်ကိုရိုက်နှက်စစ်ဆီးမေးမြန်းမှုအပြီးမှာတော့ပြန်လွတ်ခဲ့ပြီးမဲ့ဇွန်လ25ရက်နေ့နောက်ဆုံးထားပြီးရွာရဲကနေပြောင်းရွှေ့ထွက်ခွာကြဖို့ ZREC ကနေနေတာပေးထားတယ်လို့လည်းသိရပါတယ်ဖမ်းဆီးရိုက်နှက်ခံရသူတွေဟာအဲ့ဒီညနေမှာလမ်းတော်မှာမလျှောက်နိုင်ကြတော့ဘဲရွာသားတွေကဆိုင်ကနဲ့တွားရောက်တည်ယူခဲ့ကြရပြီးသူတို့ထဲကတယောက်ကတော့ရွာကနေပြောင်းရွှေ့သွားပြီလို့လည်းသိရပါတယ်ဒီကိစ္စနဲ့ပတ်သက်လို့ ZRA ရဲ့အဖွဲ့ကရောဘာတွေပြောသေးလဲရှင့်ဒ
Di pisine pada biro ZRA EC ga zola nasi tayan ni suene cinya cetasan topian labi. Turu tanya wah zomi tapuiru ye lusha murigo acara ne kain tapuiru tango terim peni re. Nabi yami yapa biduru ye tapota ya yaya jang pun me apoma anau siap bira jang subi layau pansi ralu kopi atabare. ZRA EC ha sikang sikani miamaneng ama cikam pinga jang re pian le pun le buku taukan jusu jang mila tongse yani ga cinya cetasan topian kebare. ဇိုမီအဖွဲ့ကစစ်ကောင်စီကိုစန့်ကျင်တဲ့သူတွေကိုအရင်ကရောတိုက်ခိုက်နှိပ်ကွပ်တာမျိုးတွေရှိခဲ့ဘူးလားရှင့်ဇိုမီတော်လှန်ရေးတပ်မတော်အစီပိုင်းတိုင်းတပ်ဖွဲ့ဟာရခိုင်ကလည်းအာဏာသိမ်းစစ်ကောင်စီတပ်ကိုစန့်ကျင်တော်လှန်နေကြတဲ့ချင်းပြည်နယ်ကချင်းဒေသကာကွယ်တပ်ဖွဲ့တွေရဲ့စခန်းတွေကိုဝင်ရောက်တိုက်ခိုက်ဖျက်ဆီးခဲ့တဲ့တရကားတွေရှိခဲ့ပါတယ်။၂၀၂၀ခုနှစ
ဒီကနေ့အတုံးဆောင်ပစ္စည်းစုစုပေါင်းတန်ဖိုး 2022 CJDC ကဇက်တာရဲ့EC ကိုအကြံဖက်အဖွဲ့စီးရဖြစ်တတ်မှတ်တယ်ဆိုပြီး2022ခုနှစ်အေဘီလဆက်နှစ်ရက်နေ့မှာကြီးညာချက်ထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီကိုခုခံတွန်းလှန်စစ်ကနေထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်တဲ့စစ်ပွဲပုံစံပြောင်းဖို့အဆင်သင့်ဖြစ်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ဖော်ပြောဆိုလာပါတယ်။အဲ့ဒီအပေါ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့
အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဟာနိုင်ငံတော်ပြည်သူခုခံတွန်းလှန်စစ်ကိုစတင်ကြေညာခဲ့တာအခုဆိုရင်6လကျော်ကာလအတွင်းကိုရောက်ရှိလာပြီဖြစ်ပါတယ်6လကျော်ကာလအတွင်းမှာတော့စစ်ကောင်စီတပ်ကိုခုခံတွန်းလှန်စစ်ကနေတိုက်ခိုက်သိမ်းပိုက်တဲ့စစ်ပွဲပုံစံကိုပြောင်းဖို့အဆင်သင့်ဖြစ်နေပြီလို့ဇွန်လ21ရက်ကပြုလုပ်တဲ့အန်ယူဂျီအစိုးရရဲ့သတင်းစာရှင်းလင်းပွဲမှာသတင်းပြန်ကြားရေးအဖွဲ့ဝင်ဦးနေဖုံးလက်ကပြောဆိုခဲ့တာပါNUG အစိုးရထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်မဲ့စစ်ပွဲပုံစံပြောင်းဖို့အစဉ်အသင့်ဖြစ်နေပြီလို့ပြောဆိုတဲ့အပေါ်ပေါင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဦးဆောင်သူတခင်ညိုဆက်ကတော့အခုလိုပြောပါဗျ။တိုက်စစ်ဖို့ပုတ်ကတော့ဘယ်လိုပြောမလဲဆိုတော့တစ်ခါကလေကျွန်တော်တို့ရဲ့ဒီလက်ရုံးနှလုံးရည်ရလေဒါကပြီးနေပြီပေါ့နော်ဒါပြီးနေပြီတစ်ခါကလေဒီလက်နက်တက်ဆင်တဲ့ဘန်ရလေဒီတင်တလောက်ကိုပြီးနေပြီဖြစ်တဲ့ကြောင့်မို့ဒီမချခင်ဒီရဲ့ကျွန်တော်တို့လောက်ဆောင်ချက်တွေကတဖြည်းဖြည်းဒီမဟာမိတ်ရင်းနဲ့ပူပေါင်းလောက်ဆောင်ချက်တွေကတဖြည်းဖြည်းနဲ့ပုံပေါ်လာတော့မှာပါဗျာ။ NUG ကာကွယ်ရေးဝန်ကြီးဌာနကတော့ပြည်သူ့ခုခံတွန်းလှန်စစ်စတင်ခဲ့တဲ့ပြီးခဲ့တဲ့နှစ်စက်တင်ဘာလကနေလက်ရှိအချိန်ထိစစ်ကောင်စီတပ်ဖွဲ့ 15,000 ကျော်တေဆုံးထားပြီး 9,000 နီးပါးဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါဗျာ။မွန်ပြည်နယ်တထွန်ကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ခံကတော့ထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ဖို့ပြင်ဆင်ထားပေမဲ့လက်နက်ခရမ်းလိုအပ်ချက်တွေရှိနေတယ်လို့ပြောပါတယ်ကျွန်တော်တို့တော့ပြင်ဆင်ထားပါတယ်ဒီလိုမျိုးပြင်ဆင်ချက်ကိုအသေးစိတ်ယူတော့တချို့ချက်တော့မတွန်းချင်သေးလို့လေပြီးတော့ဟိုလိုအပ်ချက်တွေကတော့ရှိပါတယ်ကြာဟိုလက်နက်ခရမ်းအင်အားလိုအပ်ချက်တွေကတော့အနည်းငယ်များတော့ရှိပါသေးတယ်ဟုတ်ကဲ့ဗျာ NUG ကာကွယ်ရေးဝန်ကြီးဌာနကလက်နက်ဖြန့်ဖြူးရေးကိစ္စမှာတော်လှန်ရေးပြင်းထန်နေတဲ့ဒေသတွေကိုဦးစားပေးပို့နေပြီးရရှိထားတဲ့ဘတ်ဂျက်ပေါ်မူတည်ကလက်နက်ဝယ်ယူရေးနဲ့ဖြန့်ဖြူးရေးတို့ကိုစနစ်တကျလှုပ်ဆောင်နေတယ်လို့ဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမနာဒူဝလရှိလာကလည်းစစ်ကောင်စီရဲ့ရွေးကောက်ပွဲကိုလုံးဝခြေဖြတ်ဖို့အရေးကြီးတဲ့အချိန်ကာလဖြစ်တာမို့နိုင်ငံရေးစစ်ရေးနှစ်ခုစလုံးနဲ့စစ်အုပ်စုကိုချိန်မုံဖို့လှုံ့ဆော်ရမှာဖြစ်တယ်လို့ဇွန်လ14ရက်နေ့မှာအတီလင်းပြောဆိုထားပါတယ်အန်ယူဂျီကနိုင်ငံတော်မှာပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတပ်ခွဲပေါင်း250ကျော်ဖွဲ့စည်းထားပြီးမြို့နယ်အခြေပြုပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတွေကိုလည်းမြို့နယ်ပေါင်း250မှာဖွဲ့စည်းထားပြီးလို့ဆိုပါတယ်သူဒေသနာအဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာရဲ့အဆိုအရအာဏာသိမ်းပြီးနောက်ပိုင်းအခုနှစ်မေလ15ရက်နေ့အထိနိုင်ငံတော်မှာလက်နက်ကင်ပဋိပက္ခတိုက်ခိုက်မှုပေါင်း 4,600 ကျော်ထပ်မံဖြစ်ပွားခဲ့ပြီးကရင်ပြည်နယ်နဲ့စကိုင်းတိုင်းတို့မှာအများဆုံးဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။